Hello, gangs and calls. My name is Wine for Color again from centrigolor.org. Today, I will talk about project that is out of the loom. The good one, me, the no one's about one, me, www. Right click, Tommy, Kibash, Kukwime, Pia Java, C1B, Sia Composer, Create, CID, Create, BLG, CD Project, PNJ, PREF, yeah, preferred, DIST, DIX, ALI, ALI, WE, yeah, Laravel. The project name is project name is general about PM, the PM, not being and I call it. Because the long as you are in a jam, it's a general cannot yet have it. Now PM is you at the DPM, you know. Okay, good general. Project is out of POIV, join my live video number 10. Composer, create project, prefer text, paint on Laravel, Laravel, so PNZ project is out here. This out to Laravel 5.5.3.60 on download low period, because on the way find your alum, find out find your alum on my download low period, and phone needle, also my PHP every artisan generic, so we your application key, you know, open DVD. ပြောရပါတယ်ပြောရပါတယ်ဒီလိုင်းလည်းကျွန်တော်ကပူပြန်ရလာပြီနော်အဲ့ဘီအောင်ကျွန်တော်တစ်ချက်လှမ်းဖွင့်မယ်ဖွင့်ဖို့အတွက်ကျွန်တော်မှာပါ PHP Store တစ်ချက်ဖွင့်မယ်ဖွင့်ပြီးတော့နားဆောင် PHP ပြန်အိုပန်ဆိုပြီးတော့တစ်ချက်နှိမ်မယ်ဒီမှာအိုပန်နော်ဖိုင်နေရနေအိုပန်အောင်တစ်ချက်နှိမ်မယ်အဟမ်အဲဒီမှာကျွန်တော်ပြန်အောင်တစ်ချက်ဖွင့်ထားမယ်ပြီးတော့ OK โอเพนแอสแอดมินิสเตรเตอร์ဆိုရေးရလောက်ပြီးတော့ဖိုင်โอเพนဆိုပြီးတော့ဒီတော့ဒေါက်ဖွင့်မှာစစ်စတမ်ဒါတီတူရဲရမှာဒရိုင်ဘာတော့ဖွင့်စီရဲကအမေဆိုတိတော့တည်နေလာပြီเนาะဝင်းဒိုးရဲကစစ်စတမ်ဒါတီတူရဲကဒရိုင်ဘာရဲက โอเคเมสเซจလိုမျိုးရောက်ချင်ကြလိုက်ပါနော်โอเคပြီးတော့ကြဒီဒီစာကြောင်းတွေကိုအခုကျွန်တော်စလက်မှတ်ထားကြအောင်လို့တွက်ထည့်ပေါ့ဖိုင်တော့ထည့် open local host ဟုတ်ရပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ပြန်ပါစဝတ်ကြောင့်ဘလန့်ခဏကြာဒီရကျွန်တော်တွန်းရမယ်နော်ယူဇာနိမ်းရူပါစဝတ်ဘလန့်ပြင်ကိုလို့တစ်ချက်နှိမ်မယ်ပြင်ကြောင့်ကဒီဘေ့စ်တစ်ခုတည်ဆောက်မယ်နာမည်ကိုကျွန်တော်ဘီအန်လို့ပြင်မယ်ပြင်ကောလိရှင်းကိုဘီအန်လို့ပြင်မယ်ယူဒီအိုင်ဂျန်နရစ်စီအိုင် ဒီကုနာပြင်ကြောင်းခရီးလို့တစ်ချက်နှိမ်လိုက်မယ်ဒီမှာကျွန်တော်ဒီဒေတာဘေ့စ်ကိုကြည့်ရတယ်ကျွန်တော်အရင်ကမသုံးမနဲ့ကျွန်တော်တိစောက်ထားတဲ့ MP ဆိုတဲ့ပုံစံရေးအကောင်ဖြစ်လာတယ်ကျွန်တော်တော့ဆိုပြီးနော် UBM မှာကျွန်တော်ဒီဒေတာဘေ့စ်ကိုချိန်ဆက်ဖို့အတွက်ဒေတာဘေ့စ် name ပေးထားတယ်အခုကျွန်တော်ပေးခဲ့တဲ့ပြန်လို့ပေးလိုက်ပြီးဒေတာဘေ့ယူဇာနိမ်ဖြစ်တဲ့ယူဇာနိမ်ကိုကျွန်တော်က RO RO ဒီ group လीနော်ဆောင်းရကြီးခဲ့တယ် password ကကျွန်တော်ဘလန့်ဘောနော်
being control as let's see me ก็ จอ ไป ทาได้มั้ย ตะเกร้อ save เสียเราไม่รู้ป่าว PHP store อ่ะอลูเดียวจอ save ไว้เลยมั้ยเนาะแล้วบาทูช้าว่าไม่ได้สอบาไม่ทูช้าเลยจอดีไซน์นี้ไปชิมเอามาเนาะအဲ့တော့ကျွန်တော်တို့ခုတင်သွားမယ့်တင်ကန်းတွေကတင်ကန်းသားတွေ miscellaneous တင်ကန်းသားဖြစ်တယ် miscellaneous ဆိုတော့ကျွန်တော်ကဟိုစာအုပ်ထဲမှာစီစဉ်ထားတဲ့အတိုင်းမပြောဘဲနဲ့ပူပြီးကောင်းမွန်အောင်လို့ဒီကျွန်တော်လိုအပ်တဲ့အချက်တွေအကုန်လုံးကိုပြောသွားပြီးမယ်လာပဲနဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော်ကခဏရက်ပြီးတော့ယူနီတောက်လိုက်အောင်โอเค good ယူနီတောက်လိုက်အဲ့တော့ကျွန်တော်အခုနံပါတ်1ကတော့ဒီဟာ site ကိုကျွန်တော်နည်းနည်းလှအောင်ပြင်ဆင်မယ်ပြင်ဆင်ပြီးတော့ကျွန်တော်လိုအပ်တဲ့အချက်တွေပြောရနေပေါ့ကျွန်တော် site လေးကို design နည်းနည်းမိအောင်ကျွန်တော်လုပ်ကြမယ်နော်အဲ့နံပါတ်1ကကျွန်တော်တို့ကလိုအပ်ချက်ကဘာလဲဆိုတော့ layout file ကိုကျွန်တော်တို့တည်ဆောက်အောင်အခုကျွန်တော်တို့ကဒီ ROUD တော့ဒီ project စဖွင့်ခြင်းမှာဒီစာမျက်နှာကျွန်တော်တို့ရအောင်မလားလဲလာပါပဲဆိုစာမျက်နှာအဲ့ဒီစာမျက်နှာက welcome file ကနေလာတာ welcome file ဆိုတာကျွန်တော် resource ထဲမှာရှိတယ်မနော် resource ထဲက view ထဲကဒီ welcome file နေလာတာလေနော်အဲ့တော့ဒီ welcome file ကိုကျွန်တော်ကမသုံးတော့ဘူးမသုံးတော့ဘဲနဲ့တခြား file ကိုတုံးမယ်ဒီ welcome file ကိုညွှန်းထားတာကလည်းဒီ root directory ဒီကောင် root directory လို့ခေါ်ရတယ်เนาะ ROUD root directory ဖြစ်တယ် bn.bn ပေါ့ကျွန်တော်တို့ရဲ့ domain name ကိုရောက်လာတယ်အလိုလျောက်ကျွန်တော်တို့ဒီ route ROUD route ကဖမ်းမယ် route ရဲ့ word ထဲမှာရှိရဲဒါမြင်းဆောင်တွေ့တာနဲ့အလိုလျောက်ဝက်ကန်းကိုခေါ်ခိုင်းတာเนาะ okay ကျွန်တော်ကဒီ word ကန်းကိုဖြတ်ပြစ်လိုက်မယ်ဖြတ်ပြစ်ပြီးကျွန်တော်တို့ကိုယ်ပိုင်းတစ်ခုတည်ဆောက်မယ်ဟုတ်ပြီเนาะအဲ့တော့တည်ဆောက်မယ်ဆိုတော့ကျွန်တော်တို့မှာ resource ကိုတစ်ချက်သွားလိုက်မယ်သွားပြီးတော့ view ကိုသွားမယ် welcome.blade.php ကိုဖြတ်ပြစ်လိုက်မယ်เนาะပြန်ကြောင်းအဲ့ view မှာ right click ထောက်ပြီးတော့ new ဆိုပြီးတော့ php file တစ်ခုတည်ဆောက်မယ် home.blade.php လို့နော်ဟုတ်ပြီနော် home.blade လို့ပဲထည့်လိုက်ရတယ်ဒီမှာကျွန်တော်က h1 ဆိုပြီးတော့ hello welcome လို့ပဲရေးထားတယ် welcome welcome လို့ရေးထားမယ်နော်အဲ့အခုချိန်တွားကြည့်ရင်ကျွန်တော်ပြန်နဲ့တက်နေမယ်သူရှာထားတာက welcome page ကျွန်တော်တို့ပြီးတာပြီးချင်တာ home page ဆိုတော့အဲ့တော့သူရှာထားတာဘယ်ရှာလဲဒီကျွန်တော်အဆုံးအဖွင့်လိုက်တဲ့ route ထဲက what.php ကနေရှာရတယ်နော်ဟုတ်မလားအဲ့တော့ what.php ကိုလာကြည့်ကြည့်လိုက်ရင်ကျွန်တော်ဒီတိုင်းတွေ့နေရလိမ့်မယ်အဲ့တော့ကျွန်တော်ကမြင်းဆောင်ခံပြီးတော့သူဘယ်ကိုပို့ရမလဲဆိုတော့ what.php ကိုမပို့ဘဲနဲ့ home.php ကိုပို့ခံလိုက်မယ်အဲ့တော့ home ကိုပို့မယ်လို့ပြောလိုက်မယ်နော်ကျွန်တော်အခုဒီဆောက်ခဲ့တဲ့ဒီဘက် home file ပေါ့နော်အဲ့ဒါကိုပို့ခံလိုက်တယ်ဒါဆိုရင်ကျွန်တော် help reset ချလိုက်ရင် welcome ဆိုတဲ့စာသားတွေ့ရလိမ့်မယ်နော်အဲ့ဒါပထမအဆင့်ကျွန်တော်လုပ်လိုက်တာဒုတိယနောက်တစ်ဆင့်ကျတော့ကျွန်တော်ကroute ကတော့ဟုတ်ပြီအဲ့ဒါဆိုကျွန်တော်ကဘာထပ်ပြင်အောင်မလဲပေါ့ကျွန်တော်ဒီမှာအချိန်နဲ့ကြည့်လို့မယ်ကျွန်တော်12မိနစ်လောက်ဟို13မိနစ်လောက်ပဲအချိန်ထားမယ်နော်အဲ့တော့မာစီအဲ့တော့ကျွန်တော်အခု layout file တချို့ကိုဖန်တီးမယ် layout file ကကျတော့ကျွန်တော်မှာလာပြီးတော့ route ထဲကိုသွားမယ်ဩ resource ထဲကိုသွားမယ် sorry resource ထဲကိုသွားမယ် view ထဲကိုသွားမယ်ပြီးရင်ဒီမှာ view ပေါ်မှာ right click ထောက်ပြီးတော့ master layout ဖန်တီးရအောင်မယ်နော်အဲ့တော့ကျွန်တော်နာမည်ကို layout လို့ပဲပေးလိုက်မယ် layout ထဲမှာကျွန်တော်ကmaster layout ဖန်တီးမယ်ဆိုတော့ master.blade.php ပေါ့နော်အဲ့ master layout ထဲမှာပါပါမလဲဆိုတော့ကျွန်တော်တို့ထည့်ခြင်းနဲ့ html code တွေပါမယ်နော် html file လို့ရေးပြီး tab ခုံလိုက် php store လို့လျောက်ကျွန်တော်တို့ demo ထည့်ပေးလိမ့်မယ် @yinde ဆိုပြီးတော့ဒီမှာကျွန်တော်တို့က title ကိုရေးလုပ်မယ်နော်နောက်ဆိုကျွန်တော်တို့ကဒီ master layout ကို extend လုပ်တာနဲ့ဒီ title fee ရဲ့အခုကျွန်တော်တို့တက်ပြီးတော့ဒီမှာ yinde ဆိုပြီးတော့ content fee ရထားမယ်အဲ့တော့ဒီစုံတယောက်ကဒီအောင် extend လုပ်လိုက်တာနဲ့ဒီကောင်အားလုံးဒီ master layer ကို extend လုပ်တာနဲ့ဒီကောင်အားလုံးကိုရပါမှာပေါ့နော်အဲရသွားပြီးတော့ကျွန်တော်က title နဲ့ content ကို override လုပ်ရင်ဒီနေရာမှာအစားတွေထိုးတော့မှာပေါ့ title နေရာမှာ title အစားထိုးမယ် content နေရာမှာ content အစားထိုးမှာပေါ့နော်အဲ့တော့အခုဒီအချိန်ဒီမှာပဲကျွန်တော်က home ကနေပြီးတော့ဘာလို့ extend လုပ်ကြည့်တော့မလဲကျွန်တော်မှာဒီမှာကြည့်လိုက်လေနော် home.blade.php ရှိတယ်အစောကပဲတည်ဆောက်လိုက်တဲ့ layout ထဲမှာ master.blade.php ရှိတယ်အဲ့တော့ဒီ home.blade.php ကနေပြီးတော့ extend ရဲ့ extend ဆိုပြီးတော့ layout ထဲမှာ master ကိုကျွန်တော် extend လုပ်ထားမယ်ဟုတ်ပြီအဲ့တစ်ချက်ပြင်ကျွန်တော်က home ကိုကျွန်တော်ကရပြီပေါ့ဒါဆို extend လုပ်လိုက်ဆို okay ပြီလေနော်အခုကျွန်တော်မှာ save ပြီးတော့မှလာရမ်းကြည့်ဘာမှတမိုးမရှိတော့ဒါမှအောင်မြင်တယ်လေနော်အဲ့တော့အခုကျွန်တော်နံပါတ်1ကဒီ title ကို override လမ်းလုပ်မယ်ပေါ့နော် override လမ်းလုပ်မယ်ဆိုတော့ sec dir1 session title ကိုမှကျွန်တော်က home လို့ပြောလိုက်မယ်အဲ့တော့ method ကိုကျွန်တော် save ပြီးတော့တစ်ချက်ပြမယ်ဒီအပေါ်မှာကျွန်တော်တို့ဒီ tab ဘားလေးမှာကြည့်လိုက် http://bn.bn နဲ့ကျွန်တော်အခု enter ခေါ်လိုက်ရင် home လို့ဖြစ်သွားမယ်ဘာကြောင့်လဲကျွန်တော်တို့ဒီကနေပြီးတော့ဒီ extend လုပ်လိုက်ခြင်းအားဖြင့်ကျွန်တော်တို့ကဒီကောင်တစ်ခုလုံးရလားမလားဒီမှာဟုတ်ပြီနော်အမှမှာကျွန်တော်တို့ကရေးနေရဖြစ်တဲ့ title ကို override လုပ်လိုက်တဲ့ဘာဖြစ်လဲ session title ဆိုပြီးတော့ home လို့ပြီးလိုက်တဲ့အတွက်ကြောင့်ဒီနေရာမှာ home ဝင်လာတာအဲ့
အဟုံးရှိရမယ့်နေရာဘယ်နေရာကိုမိတ်ဆွေကြည့်လိုက်လေနော် habitat တွေကတိုင်တင်းနေရာမှာရှိရတာမလားဟုတ်ပြီကြည့်အဲ့လိုပဲကျွန်တော် content ကိုလည်း override လုပ်ပြမယ်ဒီမှာ content body ထဲမှာရှိရ content ကိုလေနော်အဲ့တော့လာပြီးတော့ add scc dir1 session q1 dnd content သူ့ကြောင့်ကျွန်တော် add session ဆို session start နဲ့ session ဟုတ်exception ဆိုပြီးတော့ session ဖွင့်တဲ့ session အပိတ်နဲ့ထားလိုက်မယ်။အင်းကျွန်တော်ဒီမှာတစ်ချက်ကြည်လင်ဘာမှမလာသေးဘူး။ဒါပေမဲ့အခုကျွန်တော် session ထဲမှာကြီးတဲ့တန်ဖိုးမှန်တယ်များက h1 မှာ wenc1 welcome လို့ရေးလိုက်ရင်ဘာမှရေးရတဲ့အတူတူပဲလေဒီချားထဲမှာလိုက်ရတဲ့အတူတူပဲ။ဘာကြောင့်လဲ content ရီး content နေရာမှာကျွန်တော်က override လုပ်ထားလို့ read content နေရာမှာ override လုပ်ထားတော့နော်အခုကျွန်တော် bin run လုပ်လိုက်ရင် welcome လို့တွေ့ရမယ်။အဲ့တော့ဒီတင်ကတော့တစ်လျှောက်လုံးမှာနိုင်ကြည့်လိုက်အောင်မယ်10 minutes ဆိုကျွန်တော်ခဏကြာအရင်လို့ရရတယ်နော်အဒီတင်ကန်းသားတစ်ချောင်းလုံးမှာကျွန်တော်သုံးသွားမယ် template ပုံစံကိုဒီတင်ကန်းသားပထမတစ်ခုဒုတိယတစ်ခုတတိယတစ်ခုလောက်မှာအာတတိယပေါ့သုံးခန်းလောက်မှာကျွန်တော်ဒီစောက်ကြမယ်အဲ့တော့နောက်တင်ကန်းသားမှာကျွန်တော်ဆက်မယ်ဒီတင်ကန်းသားလောက်ပဲကျေးဇူးများရတင်ပါတယ် wifi ကိုလာပါ santidico.org ပါ